Milani the Zemune, Glazin also, to the Geo. Sero Zona, Sero Mandala, Sero Kimati, out the bunch. Tauza Lucia Fisher, Kipa, Will, Lumia Poe. Mati Luran, Lutti, or Ramamian. Raja Lumia Jews on Pueblo. Ponsu. Come of you, the mother, and jump you with Zemia. Emilia, the mother, not Puya. Emilia St. Jimbozoya, that day you are. But a ma Jimia. Tirawara to the mother. The Kama Mohodi, the Guinea, Joyaviro, Tamata, not Puya, the Doja, Lolo, who's in 1 young party. Hola. Mamma. Eniya St. Jimbozoya, the mother, and were arcade, the jaw like that, dear chicken, Sigonia, the Rosenia. Eniya St. Jimbozoya, the mother, and boy. Zen Ambandia, Diari, Hojama, to all the way. Zen Gini Ginian and Garakadami, Chuapi, Joka, Sadu, Quasi, Kuta, Dini, the Nidi, and Niva, Panero. Mamma, Maniga, the Luchi, so using Joka, Quasi, Caniga, Joka, Lady, Tola. India Nanga, Kalakadamyu, Narayana Siu. They are dealing in a behomely, Bomishi, Eji, Karoni, Uzaganaika. Neither than I do and is Sabi. Joga Quasi can wait. Yanni, Chana Yama, Quasi can have 20. Kuching of Zimbuta Kanema, Grimomave, Paitana, Siva Digo, Paitea Paidigo, Zajile O. In a day, class down here, Zingo Mani, Chili, Ticheliva. Shemia, Joka, Dera, Omian Wall. Tiro Joka Dera, Omian Wall, Dojam. Shemia, the Shishi, Mabut, Shangyan, Sangyan, Marua, Segariani. Kamazagarian to a Maha. Jimmy Digni as a bit of Yamabia Lucy, low what the young Hova, Pamlone. Aviro Shimbia, Lumia in and Diva, Lumia in is Ramin Yoga, Shimbia Pazaku, Yera Pekara. There are the nature your love, Shimbia Name. Madimichin Nabugaro, the Shimbia, real Karen Mamifia, Madimichin Aro, Simaba Chumumba, the yellow Yokin Sava, and Bimaba, the Hin Sava. She did down thus that was about Shamba, the Zingu, Aradi, Sonia Ma, no? No, Zero Villa Jana Mara Zimbabwe, a yellow Yokin Sava, to the 1 day. Bobby in Awa, Mayamishi, Zamishi, and Bawa, and you were to a leader. Nara Villa is young Imiaga Nava, Lusu, Zin Yamabi Yoke. The Kama Managi. Now you will hold this and Amne Bode. You will Yaya the Mabuza, Nature, Barita, Low, and you do it, delay, the Tiganitiva. There is Zena, Yola, Sozanji, Pasozanji Rose. There is never one to choke at without Pogo, Palomni bottom. Zeno Nana Jesus and Shusia of Yai. Choka Lady, don't ever can, San Mubayo, no? Mamma. I never want to be a diamond or Sozanji. They never want to Pogo, go no. Choka Lady Pogo, so do I change how than Movia, the Louis Vai look like.
ကိုလေးနည်းနည်းထည့်သို့သောချိန်ထားတဲ့တန်ကလည်းချိန်ပါပဲနဲ့ဘာလျှောက်လုပ်ပြင်ကောင်းကျင်လို့မှတရားလားချိန်တယ်ကိုလေးနည်းနည်းလေးထည့်ဒီလိုလေးတွေဦးစင်းလိုက်မေးပြီးတော့ကြည့်ဦးစင်းတော့19ရောက်လောက်ရှိသွားလေးတွေဦးစင်းတဲ့ဘဝသူကြောက်ကဝေနာရှင်ရောက်ကြောက်ကဝေနာရှင်တွေလိုက်မေးကြည့်လေးတွေတချို့လည်း9နှစ်တချို့လည်း10နှစ်တချို့လည်းလေးတွေဒီ10နှစ်တည်းကြောအောင်နေသွားကြ10နှစ်တည်းမှာပဲသိသွားကြနော်မှန်ပါဗျာတရားလေးတွေဦးစင်းကကိုယ့်ဘဝကိုတွေးတယ်ဩငါလည်းအလွန်ဆုံးနေရ10နှစ်ပေါ့10နှစ်တည်းမှာငါနောက်ပါမယ်ကုသိုလ်တွေငါဘယ်လောက်လုပ်ရမလဲလို့ဆိုတာအမြဲတမ်းသိတဲ့ဦးစင်းတွေးပြီးတော့မှကိုကိုလည်းမေးလည်းမေးကိုတွေးလည်းတွေးဒါကြောင့်အလုံးစုံဦးစင်းတို့ကမ္မပေါင်းသူတော်ကောင်းဒီဒေသေအစဉ်ကမနာပဲနဲ့ကြိုးစားနေတဲ့ကိုယ်10နှစ်လို့သတ်မှတ်ထားလို့ပါနော်မှန်ပါဗျာလောကမှာသိခြင်းတရားဆိုတာဒေသကြီးနားနေတဲ့ပုဂ္ဂိုလ်လည်းသိတာပဲမဟုတ်လားမှန်ပါသွားနေတဲ့ပုဂ္ဂိုလ်လည်းသိတာပါအလုံးလုံးတဲ့ပုဂ္ဂိုလ်လည်းသိတာပါအလုံးမလုံးပဲနေတဲ့ပုဂ္ဂိုလ်လည်းသိတာပါဗျာဒေသေဒေသချင်းတူတူလှုပ်လို့ရင်လည်းသိရတာမကောင်းဘူးလားကောင်းပါဗျာနောက်ပြီးတော့ရှိရလွတ်လွတ်ရင်လည်းသိပြသွားတဲ့ပုဂ္ဂိုလ်တွေဦးစင်းအားကြချမ်းပြုကျော်မာဂရံဆရာကြီးနေလေကင်းစာချညနေကျတော့ဆန္ဒတော်မူသွားပြီနော်မှန်ပါစာချတဲ့နေ့ထိတည်တဲ့နေ့ထိစာချတာအနုပညာဘက်ကပြောမယ်ဆိုရင်ဒီမန္တလေးကစိတ်ကြောကာဆိုတဲ့ဆိုင်းဆရာဆံဝနမှာပတ်လုံးတီးရင်းနဲ့တည်သွားရှာပါတီးပတ်လုံးတီးပါဗျာနောက်ပြီးတော့ဒီမင်းသားကြီးရွှေမန်းတယ်မှာဟိုအောင်လန်သားကပိန်နေကုန်းဆိုတဲ့ရွာဇက်ကုံပေါ်မှာနှစ်ပါးသွားကရင်းနဲ့တည်သွားရှာတာတည်တဲ့နေ့ကြီးတည်တဲ့ညကြီးတော့ကပါတော့ဟုတ်တယ်မလားမှန်ပါဗျာတိုင်းပြည်နဲ့လူမျိုးဘက်ကပြောမယ်ဆိုရင်လေးလေးလွတ်လပ်ရေးဖခင်ဘသူတော့ကျေကျေပြောဒီအဲ့လိုပြောနေအောင်မနဲ့လောက်တာပေါ်တာပေါ်လေးလေးလေးသိန်းတော့ဟောလို့ရသေးတယ်မဟုတ်လားဟောလို့ကြည့်ဟောပြဖမ်းသွားမြန်မာလူလိုက်တို့တမတော်ဖွဲ့ဖို့ဂျပန်ပြည်မှာကွယ်တကယ်ရအသက်နဲ့လေးလို့ဆင်းရဲဒုက္ခခံစားကြံစည်တယ်သူရေကောင်းနဲ့ဘုရားဆန်းနဲ့အာဇာနည်ရဲ့ဒီသံနဲ့မသိတော့သေးပါဘူးသူကဒီသံပေါ့တာအိန္ဒိယတော့ဒီလုပ်ကြအောင်အဲ့လိုရှိရနော်ဒီလိုယူခြင်းလေပြလမောရောက်တာတဲ့အတန်ဆန်းဆန်းကြည့်ရတာဟုတ်လို့ဆိုဒီလူကျေတော့မိမွေးတိုင်းဖာမွေးတိုင်းဟုတ်သေးလားမဟုတ်တော့ပါဘူးဗျာသူများကြောက်ကနဲ့အလုံးလုံးနေရနော်မှန်ပါဗျာဒီလူကျေတော့ကြောက်ကပြည့်တယ်လို့ဆိုတော့ကြောက်ကလူမဲ့သူရှင်82ဦးတော့ပေါ့အဲ့ဒါဗရာဟိတသမားရဲ့အရာကအဲ့ဒါပဲဗျာဟုတ်လားဗရာဟိတသမားရဲ့အရာကအဲ့ဒါပရိဒသမားတိုင်းရဲ့ရတာကလေးတဲ့ဒီမှာဒါပါပဲဇင်းလေးတဲ့စိတ်ထဲမှာကြီးကြီးလူလူလေးဖြစ်နေတာအပရိဒလို့ရတာကြည်တူးလိုက်တာလေးတဲ့92ဦးတော့ပေါ့အဲ့ဒါမှထူးထူးခြားခြားဟိုယူရီးယားကလေးမလေးထိုင်းကလေးမလေးတွေလမ်းပုတ်ဆက်တယ်ထိုင်းမလေးဘုံဘုံနဲ့တတိကြောက်ကလူချင်းလို့ဘုံဘုံရဲ့တတိတော့ကြောက်ကလူချင်းတာမြန်မာပြည်မှာဗနေနေနေအိန္ဒိယမှာဗနလာနေနေဒီလိုနေလို့ရတယ်ဘုံဘုံအေးဆောင်းနဲ့တန်ပြီးတော့သမီးစီဖုံးဆက်မယ်လို့ဒီလောက်လေးတွေပြောပြတာနောက်ဒေသအိန္ဒိယသွားကနေလေးကတ်တော့ဆောင်းကြီးရတယ်ရှင်မယားကြောက်ကလှူမဲ့လူရှင်တွေပြောဆိုတော့ဘယ်သူမှပြောစင်ထိုင်းမှလေးပြောအာကြီးရအဲ့တော့ဆရာမပြောတယ်ရှင်မယားဘုန်းကြီးဖြစ်ပြီးနိုင်ငံသူရဲ့ကြောက်ကဘာလို့လို့ရတာကြောက်ကလေးတယ်ဆိုတော့ရှင်မယားဆွေမျိုးတော်သာခြင်းတော်ဆန့်မှဆင်ပြေတာဖြစ်ဒါနဲ့ဦးဇင်းရွာလန်းခေါ်လိုက်တော့9ယောက်ချီတက်တယ်ဘယ်နှယောက်9ယောက်ပါဗျာအဲ့ဒီမှာဘေးတိုင်း9ယောက်သောပုဂ္ဂိုလ်တွေတစ်စိမ့်တစ်ယောက်ပါကျန်တာတွေကတော့ညီကောင်မောင်နှမဘေးတိုင်းညီကောင်မောင်နှမရင်းချတွေအဆင်မပြေပဲနဲ့အဲ့ဒီတစ်စိမ့်တစ်ယောက်ကအဆင်ပြေတယ်သူကကြောက်ကလူချင်းဖြစ်သွားတယ်အဲ့ကောင်လေးပဲ
ကျောက်ကလူရှင်ဖြစ်သွားသူကျောက်ကမိုက်တဲ့ရောက်သူကရိုးကောင်လေးမဟုတ်ဖဲသမားကျက်သမားသူကျောက်ကလူရင်တာမဟုတ်လူရင်တာထိုင်းမှပြီးကျောက်ကပြောပါလေဒီလေဖဲသမားကျက်သမားကျောက်ကမိုက်တဲ့ရောက်ပြီးတော့ကိုအသံဆန်းဆန်းကြီးရငါဖဲသံကျက်သံများပေါက်နေတာဟောဒါကြောင့်ဒီကနေ့အားလုံးသောစိတ်တော်မှာပေါ့သူတို့ကောင်းများတွေ့ဒီကနေ့ဆင်ကျင်းပါတဲ့ဓမ္မတော်အရှင်မြတ်ကြွပြီးတော့ဓမ္မဒါနပြုဝင်ရတာဝန္တာသလိုဒီရှင်ဝလီတားမြစ်တဲ့တရားကြီးအရေးစွန့်ပြီးတော့ခေါ်နေရတဲ့ခြေတော်ဖြစ်တဲ့အတွက်ကြောင့်ဒီရှင်ဝလီတားတာလည်းမပြည်သေးတဲ့အတွက်ကြောင့်ပြည်သူစင်ကိုတနာရီမိနစ်20တနာရီ15မိနစ်လောက်ဆိုပြည်သူကြီးကျင့်တတ်တာကျင့်တတ်ပြီပါနော်မနှက်ပြန်ဦးစင်းရဲ့ဆရာရင်းဖြစ်တဲ့စစ်တပွဲရကြိုက်သူဆရာတော်ဟောပါလိမ့်မယ်ပုသလောက်လေးရှိတဲ့ခူတော်ကြီးလာလိမ့်မယ်နော်အဲ့တော့အားလုံးသောစိတ်တော်ကမှာပေါင်းပြီးတော့ဒီယနေ့ညဆင်ကျင်းပါတဲ့ဓမ္မတော်ဟောတာကြီးညိုကြဖို့လို့ဆိုပြီးတရားတစ်ပုဒ်ရွေးထုတ်ပါတယ်ဒိဋ္ဌကြီးအားလုံးမှတ်ကြရအောင်လျက်တည်းကုသိုလ်လို့မှတ်ရပြောလျက်တည်းကုသိုလ်ပါဗျာပြန်ပြောပါလျက်တည်းကုသိုလ်ပါဗျာသူတရားဒေသနာမဟောခင်မနာကြသေးခင်မမေးတဲ့မမေးတဲ့အနန္တောနန္ဒငါးအင်းကိုဝစီနှုတ်မြပြီးတော့ရှိခိုးပူဇော်ကြောကြရအောင်ဆိုလိုက်ဗုဒ္ဓဘုရားဘုရားဘုကူပါဒီပန်းရှိခိုးပါဤဗျာဒီပန်းရှိခိုးပါဤဗျာဒီလိုက်တော့ဘုရားဘုရားဘုကူပါဒီပန်းရှိခိုးပါဤဗျာဘုရားဘုရားဘုကူပါဒီပန်းရှိခိုးပါဤဗျာဘုရားဘုရားဘုကူပါဒီပန်းရှိခိုးပါဤဗျာဘုရားကုသိုလ်မင်္ဂလာမျိုးဘုရားပါဤအရှင်တရားဘုရားပါဤရှင်တရားဘုရားဘုရားဘုရားပါဤရှင်တရားဘုရားဘုရားမင်္ဂလာမျိုးဘုရားပါဤရှင်တရားဘုရားဘုရားမင်္ဂလာမျိုးဘုရားပါဤရှင်တရားတရားတော်မြတ်တရားတော်မြတ်6ပါးယတန်ရှိခိုးပါဤဗျာယတန်ရှိခိုးပါဤဗျာတရားတော်မြတ်ဘုရားပါယတန်ရှိခိုးပါဤဗျာတရားတော်မြတ်ဘုရားပါယတန်ရှိခိုးပါဤဗျာတရားတော်မြတ်ဘုရားပါယတန်ရှိခိုးပါဤဗျာမဂုဏ်တော်မင်္ဂလာမျိုးဘုရားပါဤအရှင်ဘုရားဘုရားပါဤရှင်ဘုရားဓမ္မဘုရားမင်္ဂလာမျိုးဘုရားပါဤရှင်ဘုရားဓမ္မဘုရားမင်္ဂလာမျိုးဘုရားပါဤရှင်ဘုရားဓမ္မဘုရားမင်္ဂလာမျိုးဘုရားပါဤရှင်ဘုရားသံဃာတော်မြတ်သံဃာတော်မြတ်ဘုရားရှိခိုးပါဤဗျာယထာရှိခိုးပါဤဗျာသံဃာတော်မြတ်ဘုရားပါယထာရှိခိုးပါဤဗျာသံဃာတော်မြတ်ဘုရားပါယထာရှိခိုးပါဤဗျာသံဃာတော်မြတ်ဘုရားပါယထာရှိခိုးပါဤဗျာဂကုံတော်သံဃာဘုရားမင်္ဂလာမျိုးဘုရားပါဤအရှင်ဘုရားဘုရားပါဤရှင်ဘုရားသံဃာဘုရားမင်္ဂလာမျိုးဘုရားပါဤရှင်ဘုရားသံဃာဘုရားမင်္ဂလာမျိုးဘုရားပါဤရှင်ဘုရားသံဃာဘုရားမင်္ဂလာမျိုးဘုရားပါဤရှင်ဘုရားဒီဝနပါဒီဝနပါဤဇုမြတ်ယထာရှိခိုးပါဤဗျာယထာရှိခိုးပါဤဗျာနိဗ္ဗာန်ပါဧတုမြတ်ယထာ
ရှင်ဘေယ ပူဇော်ပါ၏ရှင်ဘုရားမိဘဘုံတော်မင်္ဂလာမြောပူဇော်ပါ၏ရှင်ဘုရားမိဘဘုံတော်မင်္ဂလာမြောပူဇော်ပါ၏ရှင်ဘုရားမိဘဘုံတော်မင်္ဂလာမြောပူဇော်ပါ၏ရှင်ဘုရား တရားသမယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားမြေတော်ရှိခိုးပါ၏ဘုရားတရားသမယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားတရားသမယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားတရားသမယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားတရားကုံတော်မင်္ဂမျိုးပူဇော်ပါ၏အရှင်ဘုရားပူဇော်ပါ၏ရှင်ဘုရားတရားကုံတော်မင်္ဂမျိုးပူဇော်ပါ၏ရှင်ဘုရားတရားကုံတော်မင်္ဂမျိုးပူဇော်ပါ၏ရှင်ဘုရားတရားကုံတော်မင်္ဂမျိုးပူဇော်ပါ၏ရှင်ဘုရားဒီဝနှစ်ပါးယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားမြေတော်ရှိခိုးပါ၏ဘုရားမိဘနှစ်ပါးယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားမိဘနှစ်ပါးယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားမိဘနှစ်ပါးယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားမိဘကုံတော်မင်္ဂမျိုးပူဇော်ပါ၏အရှင်ဘုရားပူဇော်ပါ၏ရှင်ဘုရားမိဘဘုံတော်မင်္ဂမျိုးပူဇော်ပါ၏ရှင်ဘုရားမိဘဘုံတော်မင်္ဂမျိုးပူဇော်ပါ၏ရှင်ဘုရားမိဘဘုံတော်မင်္ဂမျိုးပူဇော်ပါ၏ရှင်ဘုရားနန္ဒ၅ပါးယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားမြေတော်ရှိခိုးပါ၏ဘုရားနန္ဒ၅ပါးယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားနန္ဒ၅ပါးယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားနန္ဒ၅ပါးယေရှုမြတ်မြေတော်ရှိခိုးပါ၏ဘုရားနန္ဒဂုံတော်မင်္ဂမျိုးပူဇော်ပါ၏အရှင်ဘုရားပူဇော်ပါ၏ရှင်ဘုရားနန္ဒဂုံတော်မင်္ဂမျိုးပူဇော်ပါ၏ရှင်ဘုရားနန္ဒဂုံတော်မင်္ဂမျိုးပူဇော်ပါ၏ရှင်ဘုရားနန္ဒဂုံတော်မင်္ဂမျိုးပူဇော်ပါ၏ရှင်ဘုရားမိမိတို့လာဆက်တဲ့ဣရိယာပုပေါင်းစွာထားလို့ဒီစိတ်ငြိမ်သက်စွာဖြင့်တရားဓမ္မနာကြားဘာဝနာမြတ်ကုသိုလ်လူများကိုယာယီပူဇော်နိုင်ကြပါပြီကုသိုလ်တရားတည်းရဲ့ကုသိုလ်ပြောပါဘူးတရားတည်းရဲ့ကုသိုလ်ပါဗျာတရားတည်းပါတရားတရားတည်းရဲ့ကုသိုလ်ပါဗျာဒီရေဗြဟ္မကြီးဒီကနေ့ကုသိုလ်ပြုနာမို့လားမှန်ပါဗျာကျောင်းကြီးဆောက်ပြီးတော့ကုသိုလ်ပြုနာမို့လားမှန်ပါဗျာဓမ္မစကုသင်တန်းတွေဖွင့်ပြီးတော့မလုပ်ကုသိုလ်ပြုပါဗျာအဲ့ဒီလိုလေးတဲ့ရွေးချက်ကြီးမားမားနဲ့ခြေမြယူပြီးတော့ပြုတဲ့ကုသိုလ်ပဲဖြစ်ဖြစ်ရုံးလေးဆိုမထင်မှန်ပဲနဲ့လမ်းမှာတွေ့လိုက်တဲ့လူကံပုဂ္ဂိုလ်နဲ့တွေ့လိုက်တဲ့အချိန်မရွယ်ပဲနဲ့လျှက်တည်းပြုလိုက်တဲ့ကုသိုလ်ပဲဖြစ်ဖြစ်ကောင်းမှုလို့ဆိုတာကဘလို့ပဲသူလူဓမ္မမြတ်တယ်တဲ့ပြောပေလေလူတတ်ရင်စီစီလောက်လူပေမဲ့မြင်းမို့တောင်ကြီးလောက်ရတယ်နော်မလူတတ်ရင်ပေလေမြင်းမို့တောင်လောက်လူလည်းပဲစီစီလောက်ရပါမလားမရပါဘူးဗျာလူနေတာများတာဗราနာလားလူတတ်ဖို့ကဗราနာလူတတ်ဖို့ကဗราနာ
ပတ်သက်ပြီးတော့ဘုရားမှာမိတ်လို့စသားလို့လူချင်းကြောင့်အလူချင်းကြောင့်လူရဲ့အကျိုးတရားတွေကိုငါဘုရားသိတယ်လို့များသိမလူပဲနဲ့ဘယ်သူမှမစားရပြောအလူရင်းကြောင့်လူရဲ့အကျိုးတရားတွေဘုရားသိတယ်လို့များသိသမင်းစားစေပုဂ္ဂိုလ်သမင်းလို့လည်းနဲ့သုတ်တာဘယ်တဲ့ကလေးနဲ့ဆာလောင်မတ်တဲ့ကဇာနာပုအလူရင်းကြောင့်လူရဲ့အကျိုးတရားတွေငါဘုရားသိတယ်လို့များသိရင်အဲ့ဒီသမင်းလို့ပါဇတ်သေးမဖို့ပဲလူကပုဂ္ဂိုလ်ရဲ့တပိတ်သေးကိုဒိဋ္ဌိကြီးပြောင်းလှူမှာပဲမကောင်းဘူးလားကောင်းပါဗျာပြောမကောင်းဘူးလားကောင်းပါဗျာဒီတဲ့အဲ့ဒါလေးသိတယ်နော်နောက်တော့လူရဲ့အကျိုးတွေလို့ဆိုဘလောက်အဖို့များတယ်ဆိုတာဘုရားကြီးပြပြတဏှိလောကိသကသံပတ္တိဒေတိမာရသံပတ္တိဒေတိပြမသံပတ္တိဒေတိစေကဝတိသံပတ္တိဒေတိသဝကပါရမီဉာဏဒေတိဘိသံဘောဓိဉာဏဒေတိသမ္မာသံဘောဓိဉာဏဒေတိဒါနယသာသနာမှာစုညင်ပြီးကံလူရညင်ဆိုတဲ့ဒါနမှုတကုတိဒါနံဘယသာသနာမှာပန်းဒီကျိုးနဲ့ဗမာတူလာစွာသောဒါနမျိုးသည်ဒီစိတ်ခေမြောက်ကြွေကြနေတဲ့ပန်းဟိုတဝဲဒီတဝဲစနစ်မကျမလှပတဲ့ပန်းဒီကိုခောက်ပြီးကျိုးလေးတစ်ချောင်းနဲ့ဒီကုန်းလို့ပန်းကုန်းဖြစ်ရင်မျိုးသမီးတွေရဲ့စံကေတာထက်ကိုမရောက်ဘူးလားရောက်ပါရဲ့တရားရှင်ထက်ကိုမရောက်ဘူးလားရောက်ပါရဲ့ဘာဖြစ်လို့လှဒီတဲ့ဘဝဆက်တိုင်းလှဖို့မလိုဘူးလားလိုပါရဲ့ဗျာနိဗ္ဗာန်ကိုရဲတို့နဲ့ရလို့ရပါလို့ဤလို့ဘလောက်ပဲဆူတောင်းနေပြီပါမီမပြည့်ရင်သံတရားတက်ခွင့်ကျင့်လေကြအောင်မှာတော့ကျင့်လေတဲ့ဘဝတွေမှာဘယ်ဘဝရောက်ကိုဘဝကိုကြာကြာနာနာလှလှပပရှိဖို့အတွက်ဒါနာကျိုးနဲ့ဒီကုန်းပါလားဘာကျိုးတရားဒါနဝိယသာသနာမှာမသိကျိုးနဲ့ပမာတူလာစွာသောဒါနမျိုးသည်သက္ကသဗ္ဗတိတိတိတရားမင်းစီစုံလည်းတိတိဘေးနဲ့စွာရှိသလိုမာရသဗ္ဗတိတိတိမမေရဲ့စီစိစကဝတိသဗ္ဗတိတိတိစကြမင်းရဲ့စီစိသောကပါရမီဉာဏ်တိတိအရိယသောကသမ္မာနဝိဉာဏ်တိတိသမ္မာတံဗုဒ္ဓဗျာပစ္စည်းကဘောရိဉာဏ်တိတိပစ္စည်းကဗုဒ္ဓလည်းဖြစ်နိုင်တော်တည်းလို့တတဗံမုတ်ချဂိမ့်သည်မှတ်တိုင်ပါလေတော့တည်းဒီလိုများသာနာမှာဆုညင်ပြီးကလူရညင်ဆိုတဲ့ဒါနမှုတွေကအဲ့လိုစည်းစိမ်တပ္ပတ္တိများစွာဘဝလှအောင်လုပ်ပြီးတယ်ဆိုတော့ဒေသရဲ့မလူသင့်ဘူးလားမသင့်ပါဘူးဗျာလူသေးတော့လူမဲဆိုရင်ဒေသရဲ့မိမိအလှူဒါနရဲ့စွမ်းရည်တတ္တိကိုသိပြီးလူရင်ပိုးပြောစရာကောင်းအခုစင်တို့ကြောင်းတိုက်ဘုန်းကြီးလေးကိုကြည်ပြီးတော့ဒေသရဲ့မကြည်ညိုးလားကြည်ညိုးပါဗျာဘယ်လိုလို့ဆိုသူ့ရဲ့ပရိသတ်စွမ်းရည်သူ့ရဲ့လုံဆောင်ခြင်းသူ့ရဲ့အကျင့်သီလကြည်ပြီးတော့ဒေသရဲ့ကြည်ညိုကြတယ်လို့ပေါ့ကြည်ညိုရတာရတာရှိတယ်လို့ပေါ့နော်မှန်ပါဗျာအဲ့လိုပဲပေါ့ဒီဒါနကောင်းမှုပြုတဲ့ပုဂ္ဂိုလ်ကမိမိလူဒါနရဲ့စွမ်းရည်တွေသိရင်ပို့ပြီးတော့လူရတာပြောစရာကောင်းအဲ့ဒီစွမ်းရည်ကိုပြောပြဒါနသက္ကသသောပနဒါနပါတိယမုဒ္ဓမံဒါနဥစုကတံဘေကဒါနမောက္ခပရံဝရံဒါနဝိယသာသနာမှာဇွန်ကျင်ပြီးကလူရညင်ဆိုတဲ့ဒါနကိုတကူသည်သေကသာသောဘာနဘဝစေတံတဏံလူသူတို့တွေလီကားနဲ့တူတယ်။ဘာနဲ့တူလဲ။လီကားနဲ့တူပါဗျာ။ဒီစိတ်တရားဟောနေတဲ့ဤရရှင်ကအမြင့်ဆုံးကိုရောက်နေဘူးလား။ဘာသက်လာလို့လီကားနဲ့ဒီသူလီကားမနဲ့တဲ့လူကလည်းနေတဲ့တဲ့ဒီစိတ်လီကားတက်သွားသူကိုမြင့်ဖို့တာနော်။မှန်ပါဗျာ။နှိပ်ဖို့တာကမြင့်ဖို့တယ်။မြင့်ဖို့ပါဗျာ။ဒီစိတ်တက်လီလီမြင့်တယ်။လှူလီလီမြင့်တယ်လို့ဒ
သေးသေးမှတ်ပြီးတော့လူရင်ပြောစရာကောင်းတယ်စွန်တော်လောင်လောင်ဖျောင်းတဲ့တိုင်းပဲလူရေတစ်ခွက်ပဲလူဩဒီလူကငါအမြင့်ပို့တာပဲဆိုရင်ပြောစရာမကောင်းဘူးမှန်ပါဗျာဒါကြောင့်ဒါနတိပါနဲ့တူသိပါဒါနဘဂဝေသောဘနဒါနပါတိယမုဒ္ဓမံဒါနဝိသာသနာမှာစွန့်ညင်ပြီးကဲဆိုတဲ့ညီဆိုတဲ့ဒါနမှုတခုတည်းဥဒ္ဓမံတော်မောမြတ်လာစွာသောပါတိယဘဝတန်လျာခရီးအတွက်ရိတ်ခါနဲ့တူတယ်။ဘာနဲ့တူရိတ်ခါနဲ့တူပါဗျာ။နေဘူးလေသွားတဲ့ဒီသေးသေးနောက်ကရေဘူးသမင်းတော့ပါသွားရင်မုန်းပြူလား။ပြပါဗျာ။ချမ်းသာဘူးလား။ချမ်းသာပါလို့သေးသေးရိတ်ခါပါအဲ့လိုပဲသံဃာရှင်ကြီးဘလောက်ပဲသွားဘယ်ဘဝရောက်မငတ်မပြတ်ဖို့အတွက်ကသေးသေးဒါနရိတ်ခါယူထားကြသေးသေးဘာရိတ်ခါဒါနဥစုကရမေကဒါနဝိယသာသနာမှာစွန့်ကျင်ပြီးကလူရကြီးဆိုတဲ့ဒါနမှုတကူသည်ဥဒ္ဓမံလုံးမမြတ်လာစွာသောမေကနိဗ္ဗာန်ကြီးသွားနေတဲ့ပုဂ္ဂိုလ်တို့ဥစုကတလမ်းဖြောင်းဖြစ်ပြန်တယ်လမ်းကောက်လာလမ်းဖြောင်းသေပြီးတော့နိဗ္ဗာန်ဒါဆိုသေသေးဒါနတန်တရားရှိတယ်ဆိုတဲ့စကားပြောပြီးသားဖြစ်သွားပြီနော်တန်တရားရှိလို့ရှိတာမဟုတ်ဘူးမလူတတ်လို့ရှိတာဟုတ်လားဘာဖြစ်လို့လူတိုင်းနိဗ္ဗာန်ပြီးတော့လမ်းဖြောင်းတယ်ပေါ့နောက်ဆုံးဒါနမောက္ခဗရံဝရံဒါနဝိယသာသနာမှာစွန့်ညင်ပြီးကလူရကြီးဆိုဒါနဘုဒ္ဓကိုသည်မောက္ခဗရံဝရံစည်းရင်မှန်သမျှတို့ရဲ့ဟောဒီဒါနသည်ထွက်ပေါက်တဲ့လူတွေဒီလိုစည်းရင်ခြင်းအလုံးတို့ရဲ့ထွက်ပေါက်ဒီဒါနဘာလို့ဒီလိုစည်းရင်အလုံးတို့ရဲ့ထွက်ပေါက်ဒီပါဒီလိုမြတ်စွာဘုရားကလွန်စည်းရတဲ့သတိမောင်နှံလို့ရှိတယ်ကာကဝလိယလို့ခေါ်ကြီးမနာတဲ့အေးလို့ပြောရရတယ်အေးဥမှာကြီးတော်မလားမနာဆိုသရဝါဆိုတာအစာမကျွေးရင်လာပါမှန်ပါဗျာဒီမိသားစုကစည်းရတဲ့ဇပွဲတော်တော့မပဲလားစည်းရတာအဲဒီစည်းရတဲ့မိသားစုတို့ရဲ့သေးတဲ့စည်းရပုံလေးကိုစတိဆရာတော်ကြီးရဲ့ကြပြဆက်တာအကာစုကအင်ဘက်အမိုးကျူယိုတိုင်းသူအိုးတလုံးဖြာမရှိဘူမိကဝလာမြည်မှုရနဲ့ချိုးကြတော်မူလာတဲ့ကာကဝလိယဇနီးမောင်နှံတို့ဇံကြတဲ့အိမ်ဦးအကာစုကအာကအင်ဘက်အမိုးပါမို့အင်ဘက်အမိုးပါကျူယိုတိုင်းသူတဲ့အိမ်ကကျူယိုပါဗျာအိုးတလုံးလည်းမရှိဘူးဖြာတစ်ချက်လည်းမရှိဘူးမြေပြင်ကိုသူတို့မှုရတဲ့အိတ်ချရတယ်မစင်ဘူးလားစင်ရပါဘူးအဲ့ဒီစင်ရတဲ့မိသားစုတွေစင်ရတဲ့ဘဝထွက်ပေါက်ပြီးလွတ်မြောက်တာ၄၀ကြီးဌာနတော်မှန်ပါဗျာစင်ရခြင်းအားလုံးရဲ့ထွက်ပေါက်ဒီဌာနကဲ၄၀ကြီးစွန့်ကြီးဘယ်နှမျိုး၄မျိုးပါဗျာဘယ်နှမျိုးဒီမျိုးဆိုရင်ဆိုတာနဲ့ထပ်ထွက်မလာတော့ကိုယ်လည်းစံတော်ဝါမသိတဲ့ခြေတော်ကမသိလို့မေးတယ်သူတို့မဟုတ်တော့ဘူးကိုယ်ကလည်းလက်ချိုးပြီးလဲတော့ဘယ်နှမျိုးမှမသိဘူးတရားကဟောတာရွှေလန်းကလားရွှေနဲ့ရေကူးလန်းပြင်တာစိတ်ကရပေတဲ့စကားလုံးရှိတယ်ပြောင်းလဲခြင်းတန်ပြီလေပါလေပြောင်းလဲတယ်ပါဗျာကိုနေ့ကတခါတယောက်ကဘုန်းဆက်တယ်ကိုရောကသာသူနေဝါနေပြောင်းလဲခြင်းတန်ပြီဩနာဘဲဥတလုံး200ဖြစ်တယ်ကိုရောသိဒီတော့ပြောင်းလဲခြင်းတန်ပြီတဲ့ပြောကြတယ်အခုတည်းကရှူဝမ်းနေကြည့်ဦးလမ်းလားလူတယောက်ကလမ်းပေါ်ဒီလိုဟိုပန်းမရေလောင်းတဲ့ပုံတွေ့လားရှင်းပေါက်လေးပေါက်တာလေအဲ့ဒီဘုန်းကြီးဆွဲဒုံကြီးဒီလိုကြီးပြင်လာတယ်ဘယ်နဲ့ကြီးပြင်ဘုန်းကြီးဆွဲလို့ပေါ့သူဒုံကြီးတော့အင်းကြီးပြင်လာတယ်ပြန်
နောက်ကြမှာမလုပ်တော့ဆိုတော့ပြင်းပြင်းနဲ့မဲလေးတွေကြာဩလမ်းပြင်လာလို့ကတ္တရာခင်ရှင်းတဲ့ဘုံကဆွဲပြီးတဲ့နောက်ကကလေးမလေးရဲ့ဒေဝလေးနဲ့ကဲလေးအိပ်ပေါ်ဖြူချနောက်ကသေးတဲ့ဖြူချအဲ့ဒါကတ္တရာခင်းတာလေဒီမှာသားရီရတယ်ခုဒီမပြောင်းလေးတရားလမ်းကပြင်ပြီးတလားနေပြက်ဒီကြားကြောက်လို့ရှင်ကြီးကိုရှင်ကြီးရဲ့ကြားတယ်ကိုဆိုးမနေဘူးလားဆိုပါဗျာမနေတာနဲ့လက်ပေါင်းခံသူတို့မပေးတာဒါပေမဲ့ဒီနည်းနည်းလေးစောင့်တော့ပြည့်နေတဲ့အိမ်ပြန်ပြင်ဖို့လွယ်လားမလွယ်ပါဘူးဗျာအချိန်ယူရတယ်ဗျာဟုတ်တယ်မလားမှန်ပါဗျာဒီလိုဒီခုကြီးဦးဇင်းကလေးတဲ့လက်ချိုးပြီးတယ်ဟိုမသိတဲ့ကျေတဝင်းကမသိတဲ့တက်နဲ့ဘုမလာဘူးဒီတော့ဒီထဲမှာမျိုးသမီးတို့ရန်ရှိတယ်ဘယ်နဲ့ဆိုတော့သဇွန်ရဲ့တဲ့ငစိမ့်တယ်ကငါအရှင်လေးတွေပါလာတော့ဝေသူစိတ်ချမ်းသာအောင်လုပ်တယ်အဝဲမလာခင်တန်လေးနဲ့ခေါင်းထူတတ်ဒီရဲ့ကလေးတွေဟိကောင်ကဒီအဲ့လိုမလုပ်နဲ့သူများတက်ဆိုတော့မတက်ရဘူးဒီသူများတက်တယ်ဆိုတော့မှုတာဝါရတန်ထိုက်တယ်လို့ဘောအဲ့တော့ကစိမ့်တယ်ကောင်းမမိမနဲ့လှုပ်လိုက်တာဟောဒီလိုငါးကောင်တို့သူများတက်တယ်ဆိုတော့မှုတာဝါရမဟုတ်ဘူးမသိမချင်းမှတ်တာသူရာနေရကြကန်ကြီးရန်ဖြစ်ကြဒီတော့မှရောကြောင့်ဘုန်းကြီးတွေကဒီလိုရန်ဖြစ်ဟဲ့ကောင်းမနဲ့ဘာလို့ဖြစ်တယ်ကန်ကြီးလို့ရန်ဖြစ်အရှင်ဘုရားဘုရားသာတော့စာတတ်တည်တယ်အရှင်ဘုရားမှသိပါအရှင်ဘုရားအစိုးရခံဖို့လားဒီကောင်မဒီတော့ငါကောင်တို့သာတော့ဘုရားဝါဒကတပည့်တော်မဟုတ်သူရမေရကမယုံဘူးဗျာအရှင်ဘုရားဒီဥစ္စာမှာဘာကံတော့မသိရဘုန်းကြီးပြောတယ်ညီးနေပြီအဲ့ဒီကံကငါးကောင်းတို့နေတော့စဉ်းစားလို့ရငါးကောင်းထိုးတာဗာနဲ့ထိုးတန်လေးနဲ့သူတော့ငါးလေးကပြီးလေးရမ်းပြီးတော့ဖလက်နဲ့မမြည်ဘူးလားမြည်တယ်အဲ့ဒါပတ်တာသံဖတ်ဖလာပါပဲမသိတဲ့ဘုန်းကြီးနဲ့မသိတဲ့ကစွမ်းတဲ့နေသေးတယ်မသိတဲ့ခြေတော်မသိတဲ့တက်နဲ့ဘုမလာတွေ့တယ်နော်ပြန်ပြောမယ်ဒါနတိလေကပြောဒါနတိရိခာဒါနတိလမ်းလျှောက်ဒါနတိထွက်ပေါက်ဘယ်နှမျိုးဟောရုပ်တဲ့ကြည်နာဟုတ်တယ်သိဘယ်နှမျိုးကဲအလူရဲ့ကျိုးလည်းသိစွမ်းရည်သိလူမယ်ပေါ့လူမယ်လို့ဆိုရင်မလူခင်တဲ့အဲ့ဒီလူချင်းကိုယ့်ကိုမေခွန်းသုံးခုမေးပြီးတော့မှလူပါတယ်ပြောမေခွန်းသုံးခုမေးတယ်မေခွန်းဘယ်နှခုတော့သုံးပါဗျာပြောမယ်ရှိလို့လူတာရဲ့ရှိဖို့လူတာရဲ့သိလို့လူတာပြောရှိလို့လူတာရဲ့ရှိဖို့လူတာရဲ့သိလို့လူတာရဲ့မျိုးသုံးမျိုးပါဗျာရှိလို့လူတာရဲ့ရှိဖို့လူတာရဲ့သိလို့လူတာပြောအောင်သုံးမျိုးပါရှိလို့လူတာရဲ့ရှိဖို့လူတာရဲ့သိလို့လူတာရဲ့မျိုးတော့သုံးမျိုးပါဗျာအဲ့တော့ဒီတိုင်းအဲ့ဒီသုံးမျိုးမှာကျိုးများဖျားချိတ်တဲ့သူကတစ်မျိုးတည်းသိလို့လူတာကျိုးဘလောက်တူတူကျိုးမများတဲ့သူကတစ်မျိုးရှိလို့လူတာနဲ့ရှိဖို့ဒါဆိုရင်လေးလေးရှိလို့လူတာရှိဖို့လူတာဘာလို့ကျုံမများတော့ရှိလို့တူတဲ့သူတဲ့ပကာသနာပဲသူများတဲ့တာခြင်းလို့လူရင်လေးလေးအဲ့ဒီကျုံမများများလားများပါဗျာလေးလေးလောကရဲ့ခုနှစ်နှစ်ကမန္တလေးနာပသိကြီးနေတယ်ရွာကြီးတွေမှာဦးဇင်းရှင်ပြုလူတော်ဘွေးအောင်ဘွေးညတရားဟောတကယ်လေးလေးကြီးကျယ်တဲ့လူဘွေးပလင်မောရောက်မှဘိဿာဖတ်ကြည့်တယ်မန်ဆိုင်ကမန္တလေးရဲ့စိတ်တဲ့ဘိသိကရက်ဘိသိကိုမင်းသားဘိသိမန္တလေးသိန်းဆုံးဒီလေလူအမွေးညမှာညီကိုဇက်ကိုနှစ်ပွဲပြိုင်ကရွှေညီကိုဇက်ပွဲနဲ့ရတရားညီပြီးတော့မှကျေတဝင့်တရားပွဲနောက်ဆုံးပွဲဒီလိုဦးဇင်းတရားဝင်တဲ့လူတွေကလည်းလူမရှိရခေါင်းကြီးမုံထိုင်းနေတော့ဩငါတရားနာအာယုစိတ်ပြီးနားနေတယ်အောင်မေးတယ်တို့တကရှေ့ဘုဒ္ဓလေးပါအဲ့တော့မှအိပ်ပြောမှသိ
ဒီတရားဝင်ရဲ့စိတ်ဝင်စားတာအိုးကြီးကျယ်လိုက်တဲ့သူမင်းသားဘိသိက်ဘလောက်များပေးရတယ်ပေါ့အလူပြီးတော့ပြင်မောစင်းတော့လူမကြီးပေးကြည့်လူမကြီးဒီမင်းပြမင်းသားဘိသိက်ဘလောက်ပေးရတယ်ပြောစမ်းပါရှင်ဗျာတဲ့9 သိန်းဝယ်ပေးရတယ်ဗျာပေးတဲ့လွန်ခဲ့တဲ့9 နှစ်ကနော်မှန်ပါအဲ့ဒါမကဘူးရှင်ဗျာဒီဒိဋ္ဌာလည်းပေးရသေးမန္တိကြဟိုတယ်လည်းထားသေးသူ့သက်ပေါင်ကြီးရတယ်ပေးရတယ်အားလုံး7 သိန်းဝယ်ကြဟိုရ7 သိန်းဝယ်တော်ကုန်ကဒီဘိသိက်ကတတိကုံဘိသိက်တင်လာတာမဟုတ်ဘူးတဲ့တဏှာကြီးကြိုလေးကြာ7 သိန်းဝယ်တဲ့တောင်ဘာကြီးပြိုးသွားတာတော့ဘာပြောလဲတော့ဒီစပြောတာသာသနာတစေရာဇာတဝဲဒီနဲ့ခံရင်ရှိကြစီသောအလေကောင်တောင်ပြိုးမြောက်လို့ပြီးတော့နောက်ဆုံးကျသမင်းသားလေးသိန်းစောတိုင်းပြည်ကမျောအဲ့ဒီ7 သိန်းဝဲပိုက်လာတာမင်းကမနှမျိုးဘူးလားဆိုတော့ရှင်ရရေးကုံလို့ကောင်မလည်းသိပါနှမျိုးလို့နှမျိုးကောင်လည်းသိပါတပည့်တော်သိတယ်တောင်ဘက်ရွာကအလှူတဲ့သာပြီးဒီလေဘာပြိုင်းလို့လူပြိုင်းလို့လည်းခုံပြိုင်းနော်ခုံပြိုင်းလို့နိဗ္ဗာန်ရပါမရပါဘူးဗျာဒီလိုရင်တရားလောကတောင်ဘက်ရွာကသူပေးသူတို့လည်းဆိုင်တယ်ဘေးသိမ့်တယ်အငိမ့်တယ်သူတို့လည်းသာကျင်တယ်သူတို့ကယူဆိုင်တပည့်တော်ကစိတ်တင်းတယ်သူတို့ကရက်ပေးတယ်တပည့်တော်မင်းသားပေးတယ်သူတို့ကညိမ့်ပါတယ်ပြီးတော့သာကျင်လို့ဇက်တဲ့ပြီးတော့သူတို့ဝဲတရားဝဲမပါဘူးဗျာသူတို့နဲ့သာကျင်တယ်အရှင်ဘုရားတရားနာရင်တို့များမှတ်သူတို့နဲ့သာကျင်တယ်အရှင်ဘုရားကိုပြီးတရားဟောခိုင်းတာလေသူများနွားကြဒါကြောင့်သူများရဲ့သာကျင်လို့ရှိလို့တူတဲ့သူလေးတဲ့ပကံတနာဖက်တူတဲ့သူညိုးများပါမလားမများပါဘူးဗျာနောက်တော့ကရှိဖို့တူတာပဲပြောရှိဖို့တူတာဗျာပြည်တဲ့2008ခုနှစ်ကအမေရိကမှာဝါဆိုတယ်ဗျာအမေရိကမှာဝါဆိုတော့အမေရိကန်ပြည်တော်စုကာလီဖိုးနီးယားပြည်နယ်လော့ဂျ်လေးစစ်မြို့မိသားစုတစုကဦးစင်းကိုမေးတာရှင်ဗျာအမေရိကပြန်မြန်မာပြည်ရောက်ရင်ဘာတွေလုပ်เสียရှိလို့ဟောအမေရိကပြန်ရင်ကျုပ်တိုးရွာပရိသတ်တွေလုပ်တာဗျာရှင်ဗျာဒီလိုပြောမယ်ဗျာဒါဆိုရင်တဲ့တိုးရွာပရိသတ်လုပ်နေတယ်ဆိုရင်ရှင်ဗျာဒီလိုပြောချင်တယ်တိုးရွာပရိသတ်လုပ်တာဆိုတော့ဆိုပြီးတော့သူကဒေါ်လာထုတ်ကြည့်ပိုက်ခန်းထဲဝင်သွားပြီရှင်ဗျာဒါဒေါ်လာကြီးဗမာငွေနဲ့ဆိုသိန်း40တဲ့သိမလားသိပါပါဗျာအရှင်မြတ်တို့ရပရိဒါလုပ်တယ်မှာဘာပဲဘယ်နေရာပဲလုပ်လို့တပည့်တို့လှူတယ်လို့ဆိုတော့ဦးဇင်းကသူတို့နိုင်ငံကြီးသားနိုင်ငံကြီးမှနေတော့လည်းအသိဉာဏ်တိုးပွားမယ်ထင်တာမေးတယ်ဓမ္မကြီးခုပဲမေးဦးဇင်းကခုပဲဖြေအခုပဲသလားခုချက်သိန်း40ပုံလို့ဓမ္မကြီးခုချက်ချင်းဘာဆိုတောင်းလို့အရှင်မြတ်ဆူတောင်းကတော့တပည့်တော်တပည့်ကမြို့မှာတိုက်တလုံးသဗ္ဗရာစီစကုမှာတိုက်လုံးလောရရိစင်မှာတိုက်တလုံးကားသုံးစီးရှိလင်္ကရုဇာအားတိုက်လုံးကားသုံးစီးရှိတယ်တပည့်တော်သားနှစ်ယောက်အိမ်တော်ကြရင်တိုက်လုံးကားစီးပေးလိုက်ဖို့ပြင်ထားတာဗျာအဲ့တော့တိုက်လုံးကားသုံးစီးရှိတဲ့တပည့်တော်ကဗမာပြည်နဲ့ရှင်တော်တထေးကြီးဘောအနောက်တိုင်းသားတွေနဲ့ရှင်လိုက်တဲ့အခါကျတော့တပည့်တော်ကမွဲစင်းပါဒါကြောင့်အရှင်ဘုရားသိန်း40လူကျင်တဲ့သူကတော့တရားဟုတ်ပါဘူးတဲ့ရှင်ဘုရားသိန်း40လူတဲ့အတွက်ကြောင့်ဒီလိုလေဒေါ်လာကြီးသန်း40လောက်နေချင်းညချင်းရပါရစီပြီးရောမလုပ်ဖို့လိုတာရှိဘူးရှိပါဗျာဘေးတဲ့ရင်ပြောတယ်သူဒီမှာကြီးကောင်းလိုက်တဲ့စုရတောင်းလိုက်တာကောင်းလိုက်တာအေဇိတပရိဒံတုံရှံခိပမေဝသမိတ်သတုခမည်းလူချင်းတဲ့ဒေါ်လာတွေသန်း40အမြန်ရစေသတည်းဒီရဲစုဝေးကောင်းသေးတဲ့ဘုန်းကြီးအလိုက်သိမှလေတရားရဲ့အတိုင်းအမှန်သွားပြောလို့ဖြစ်ပါဒီမှာကြီးလောက်ကြီးဒီလိုဆူတောင်းလို့ကတော့ဘာကျိုးမှမရဘူးပြောရင်မရဘူးကိုတော့ဆိုပြန်သိတော့ဗတဲ့အခုသတိချမဲပဇာတိတို့လေးကောက်ပြီးပြန်လာတာဒီလေရှိနေတာတဲ့ရှိဖို့အတွက်ဆိုတာကျိုးများပါမများပါဘူးဗျာဒီလေရင်းမေရဲ့ရက်မိုက်မကောင်းတော့အမေကသူ့ရဲ့ငကကလေးကိုဇင်းကိုလာလို့ငါသားတယ်
Maybe the cat do it. Tina Gaga, Yamian, Dodo, Baru figure, made in down get it, the cat. Neither was in counted by your man, Tammy one young leader, no? Chama will that is the goodness. Neither in the Bombalosiva. Good. Neither in the Losiva. Vedira desert on this year, may a deal guy, Udria. A mail, yet the noon. Mali, Jan, Ines, to the Fiati, and do a Lodira. A bit in down in the Dinaga, near Tazu, do they? Maybe Dinaga, may a Basu Dama, you also. Basu Dama, may the Nadiman, Nadaji, Nadamit, the Pahaya, Niviasi, may a Nabu. Hola, we are a now. They see the she would today to Jumiava. Cousin Deda, she do to Raye, she would Jumia to tomorrow. Adit, Dokati, you. Deda is a Dogana, Dilume, Chimiago, Dilume. Kanana Yunadia Ibawa, Mepsi Chendo, Lume, Jumia Bibo, Miaula. Dede Jumia Duma or Arido Titu, Dede Jumia Bilu, Malay. As a Shidomo, Shivomo, Titu, Dede, the Vehicle, Chichi, Uagene, Durave, Chichi, Dede, Yumamiaula. Luniaga, Piago, Shouty, Luania. Yes, they are Judiari, Holo, Fumiano, Lugene, Diamond, Rinoma, Yesi, Mesilu, Luna, Budi, Zilo, Judia, Judia, Dubano, Lido, Lugenaita, Yazi, Diamond, Rinoma, the Nizafia, Tandra, Chamia, the Chan, Ushanaga, Nene, Nene, Silu, Nene, Lure, Yo, Nene, Silu. Neither Luna the Vido Boat, Sikia, Guru, they are Shauta, Diaga, Mashiro Luzura Bobo, and Luzura Osa Shima, Lumo. Yo, Osa Mashide, Lushit. Hola, Osa Shima, Osa Mashide. They Ziga, the city of Gudumia. Get good Wema, we always have looked over Gudumia. We go. Get Nene Shiro, Nene to Jumia, and Zozoga, Nene, Oganga, Walia, Nene Litura, Lutado, Jumia. That's it, the Junia. Megongo, Kaima, Yaga, Zalani, the Bone, Lizzie, Madame Tote. Elizabeth, Bama, all the little me, Mother, Zido, John. Just the little John, he on something as well. Only Toyama, the Luasi, Johnny, Lady. Every hour here, the Ladiari, 30 to give us the Johnny G. Sounded answer of me, Zido, Johnny, John the Gun, and the Duro. Chao Magiga. With the Hoga. Remember my Hoga. Bonya Lekana Dewi. Tiri Lumana Dewi. Yo me. Bonya Lekana Dewi. Tiri Lumana. Tete Yama Naru in the Nebia. May he make a year, Verona, Yahuda, India. A good lady, a good lady, never had 15 years. There was in the home of my son and loved one, they don't King Queen Jama, Saja Baba, from Mazulu in Wabapa. King is a Malagan commentator.
Zendo nyawa soja, nyawa soda nyama soda, mimik soda, karena ayana dari sampai macam kat, kingkui ni lemas, insagara, uri bangun, nyama ini mah, punya mie, hei sagara, desa mana basi le, punya lagi ni ujian biar ni letu deh, liwa, dua thah jaga, liwa deh dia, punya jejen dia. Dia cuma dia, bawa meja jodoh, bawa, coba. Dia gula ni sana jodoh, gula ni mau tu longgi dia. Itu sesuatu tu, dia jangan ibu le suruh, nabi, alam ni, no? Jangan ibu le suruh, dia nama miusi dan miusi dan bawa dua bo. Seni mana ni dia tadi kalian jualan nama Georgia, Mudami nama Mudi nama Siula. Kalian jualan Mudami nama kata Tensabi, Mudan nama Mudi nama Siula, no? Ijino jualan macam jalan ni jalan ni Kula, jalan nama Jizya, Dawama. Ini yang dia jadi jualan nama jualan, Wama nama jualan. Lao nama itu, kalau dia jauh main dua mah, dia main dua mah, lu main dua mah, dia lao macam ni. Oh, sisa mana? Dulu ni jauh le, sisa wama je, nama jauh, ngajak boleh dengan di situ dong. Ini ngale, wama lu nama jauh, dunia jauh ni, lain tu tu, lain di luar tu, jauh sendiri dia tu di dong, keriji tu, nama jauh yang tu. Using the British told I the studio and one mount, Lao Bong, using the group. I mean, I use me after that, that is a word by using the hands on to the hour you love, Sango Moji. Either a pound, either a very. May one by your Jaya, two Shara. Engineer did a junior in a year, one of the years and name I was in the name, come up. Yang saya itu wama yang dia ada ngalu jauh tu orang siapa tu poin jauh tu poin pun kalau poin pun ini poin jauh tu poin pun lawan jauh tu buku itu siapa buat beda uji wala jauh uji wala kan semua jauh kan jauh tu sembilan ni kingwa lah wama tu jadi lah lawan buku uji wala deh Ini nama jual semua jual tu yang kami ada si jual lama. Sekarang ini kita jual si jual lama. Mereka dua ikan jual. Telan tu bagus nama ni. Si telan telan. Wama tu jadi lama. Nabelan matlama tu jadi lama. Bila jual lama jual tu dunia ni nasi ada. Umur cija dua mak kalau jual lagi dua mak kalau jual. Cuma dua mak. Kaso beda kalau wama nama jual tu, wama kan lule, kule, yo. Lau kan lule me ingau ni ada tu. Wama kan lule tu, turwa beda, punya me kisah itu, dunia tu ni lain kurang, no. Beda naru ini diri tu naru, jauh na sauda, jauh jauh kau ni. Naru ini jemaah jauh ni, jadi dong kau jauh tadi, ya. Tajam diri, ya soalnya didian dina, narwe saude kecam. Tajam mana jadi siapa? Ikan demi bagawan lawi dia wira di zida wali anata, beni kata arami. Ikan ado demi kana ikan demi kalwan bagawan bau jawab daging biar singkulumnya di. Lawi di miuye di. Sida wani sidon yang mau tadi yang nak wira di. Lihat dah ya tuan diwan dia nyata sendiri. Tadi dong dong buke bawa tadi. Ini dia ni tuan tahu ni cuma sidon jauh dari doma kiam wira sandong mula tu cenonga. Mana siwini yang ni dia nak bela dengan dah orang bela itu sedang dibukora. Pihak sidon jauh dari dong di tu bela jadi tahu kan itu mafia nama dia
သူတို့ဆိုရှင်သာရိပုတ္တရာရဲ့ရှင်မောဂလန်ရဲ့အရှင်အာနန္ဒာရဲ့ဘယ်နှပါးရှင်သာရိပုတ္တရာရဲ့ရှင်မောဂလန်ရဲ့ပြီးတော့အရှင်အာနန္ဒာရဲ့၄တည်းဘယ်နှပါး၄တည်းသုံးပါးသတင်းသုံးနေတော့၄တည်းထင်ရှားတဲ့သာဝကကြီးတော်ဘုရားနာမှာမရှိဘူးသူတို့ဆိုရှင်မကတ္တဝရှင်မကတ္တဝက၄တည်းဘုရားနာမနေပဲနဲ့တပါးလေးပိပတိနိုင်ကိုခွဲနေတယ်တဲ့ဒီလိုကထင်နေမယ်ဘုရားဝေယဝဆပြင်းလို့နေတယ်လို့ထင်နေမယ်နော်မဟုတ်ဘူးရှင်မကတ္တဝကြီးညိုစရာဂုဏ်ပုံလေးတွေထွက်တယ်ဘုဇနသင်္ကောတုတ်ကိုတဲ့လူတွေဆိုရင်၄တည်းသူကလူအများကြီးနဲ့မနေခြင်းဘူးလို့ဘာဖြစ်လို့လဲဆိုဒုက္ခလို့ထင်တာလေပြောကြည့်ဒုက္ခလို့ထင်တာဒီဘယ်လိုထင်လဲဒုက္ခလို့ထင်တာဒီလူများနဲ့မနေဘဲနဲ့ဘယ်လိုထင်လဲဒုက္ခလို့ထင်ပြန်ပြောပါအဲ့တော့လူများနဲ့မနေဘဲနဲ့နေတဲ့တပါးလေးနေတာဒုက္ခလို့ထင်တယ်တဲ့ဒီတော့ဒီဒုက္ခလို့ထင်တယ်ဒီတဲ့တကယ်ရောမှမဟုတ်လားမှန်ပါဗျာဒီတဲ့ဦးစင်းရဟန္တာရမ်းပါလေ140လောက်ရှိဒီရင်တော့သိပြောတာကြီးညိုမဲ့သူကမှတယောက်တိုးရင်သိမပြောအတိုင်းမှပို့ပြီကိုဒီတဲ့တိုင်းဝိုင်းပေါ်လာပြန်တော့လေအပူတွေကိုးလုံးလို့ဒီတဲ့ဒုက္ခတိုင်းဝိုင်းပိုးခြင်းလို့အိတ်ပြောအတိုင်းဝိုင်းပိုးပြန်တော့လေအပူတူးလို့ဘာဖြစ်တော့ဒုက္ခပါဗျာဒုက္ခမများဘူးလားများပါဗျာဒီတဲ့လူတွေကဘုန်းကြီးတွေကျအပူမများဘူးလားများပါဗျာအပူမများဘူးလားများပါဗျာလူတိုင်းအိတ်တိုင်းအပူမရှိဘူးလားရှိပါဗျာအဲ့ဒီအပူတွေကိုဘုန်းကြီးတွေရှင်းမှများများကြီးပြရနော်မှန်ပါကရုံးကြီးနဲ့ဘုန်းကြီးသူများလို့လားစာပါပြီအကိုရဲ့မောင်ရဲ့ခွာလေးကြာตายရပြီးတော့လူထွက်သွားတာအများကြီးသံဃာယုစည်းဌာနကနှစ်နှစ်တွင်သံဃာလူထွက်တာသိသိကျော်တယ်လေသိလိုက်ဘလားသိကျော်ပါဗျာကရုံးကြီးနဲ့ဘုန်းကြီးသူများလို့လားစာပါပြီအပေါ်ယံလေးကြီးကြည့်ပြီးအဟုတ်ကြည့်ခင်ရနော်အဟုတ်ကြည့်ခင်ရဒီတော့ဦးစင်းကသိနေပြီဟောဒီတဲ့မြတ်လေးကြီးကြတယ်မှာဘုန်းကြီးတွေကြီးအာတကယ်လို့ပူနေပြီမလေးစီးရတာပြုတ်အာမနာထွက်သွားကြတဲ့ထဲမှာလေးတဲ့စာချဘုန်းကြီးတွေထွက်တာကမ္မဋ္ဌာန်းဆရာကြီးတွေထွက်တာလေးတဲ့သာသနာ့ကိုကြီးတွေဦးစင်းတွေထွက်တာဓမ္မကတိကလည်းထွက်တာမေတ္တာရှင်ရှိသေးလားဘာလို့သွားဟမ်ဒီတော့အတိနှမျိုးစရာမကောင်းဘူးလားမှန်ပါဗျာပြုံးမဲနေတဲ့ဇင်းကြောက်ကလဲပြီးတော့ပြန်လာတော့ပြန်ကိုရောက်တော့ဦးဇင်းကိုကူးွယ်တယ်ဘီယိုမင်းသားမင်းပြီးဆိုလို့ရှိတယ်တားလေးမြောက်ရတယ်ဇုနုတော်ဆိုနေထူးနိုင်တဲ့ညာသိချင်းကြောက်ကလဲပြန်လာတော့လာကြတော့ဇင်းရဲ့တိုင်းပေါ်တိုင်းသူတို့ကတော့ပြီးတော့ဇင်းကြည့်ပြီးတော့နေထူးနိုင်သူမျိုးသမီးကိုလေးတယ်ရှိမသားလေဘုန်းကြီးရှိတာရှိတယ်ဘာမှမပြောပါဘူးအေးဒါကြောင့်လေအဲ့ဒါလေးသိထားတာအဲ့ဒါလေးကြည့်ထားတာဘုန်းကြီးတွေရှိရမြဲမြဲကြည့်ရအမလေးပူလာရှင်ဗျာအဲ့ဒီဘုမကူးရင်ဘုရှင်များတို့ကြောင်းနေတော့ဒီလိုပြောမဲ့စားတချို့ကပြောသေးတယ်ကိုယ့်ကြောင့်ကိုရန်တွေ့တာတော့ရိုးရန်တွေ့တော့တလောက်ကျင်းတဲ့သမီးနာကိုစားတဲ့ကောင်းကြီးတလောက်ကျင်းမှာတော့ကြောင်းကဘုန်းကြီးဝတ်ပါလို့ဟိုအဲ့လိုရလုံသေးတာဒီတော့ဒီတဲ့အားလုံးအဲ့ဒါလေးသိကြကြဖို့နော်ဒါကြောင့်ရှင်မတက္ကပကအဲ့ဒီလိုအပူကူးမှဆိုလို့လူတွေနဲ့သူမနေတာလေကြီးညိုစရာမကောင်းလားမှန်ပါဗျာနောက်တော့ကြီးညိုစရာကုန်လေးကဒိဋ္ဌာတော်ကုလေးဆိုလူတွေဆိုရင် तू ကအသစ်တို့ပဲဖြစ်ချင်တယ်အဟောင်းမဖြစ်ချင်အရင်သိချင်လူတယောက်တစ်ခါပဲတွေ့ရင်တော့ကမတွေ့ချင်တော့ဘာလို့တော့တွေ့ရင်ဆရာကဖြစ်ပြီဖြစ်ဘူးလားဖြစ်တော့ဒီစိဆရာကငါဆရာပဲငါဘုန်းကြီးပဲဆိုတော့ကဲဒီစိဒီဥကျင်းနဲ့ဒီနေ့တက်တဲ့ကလူတယောက်နဲ့ယင်းနေပြီဆိုတော့ဟဲငါဘုန်းကြီးတောင်ဝေးခိုင်နေရလူတွဲလာစိတ်မကောင်း
ဘုန်းကြီးကြွားတော့အဲ့လိုမထင်နဲ့နော်မထင်နဲ့နော်ဒီစကားကြားဘူးလေမလားအမေတဝင်းပြင်းတစ်ဖြုတ်ဖြုတ်ကြားဘူးလားကြားပါပါဗျာအဲ့လိုနဲ့တဲ့ရဲ့သိရှိတယ်ဦးဇင်းကိုဘေးရင်ဟောတာဘုန်းကြီးမပူနဲ့သေခင်းမရှိဒီလိုနဲ့တရွတ်သွားအဲ့ဒီရွတ်မှတ်တာအဲ့လိုနော်ဒီတော့ဒီရဲ့အဲ့ဒါလေးကိုပရိသေကြီးပြောချင်တာဒီနောက်တစ်ခုကလူတွေနဲ့ရင်းရင်ပူကူးတယ်ဆိုတာပရိသေကြီးအမှန်ပဲလွန်ခဲ့တဲ့တလကဦးဇင်းပူကူးပြီတကားတယောက်နဲ့ရင်းချပြီလို့ပရိသေကြီးရန်ကုန်ကျောင်းတည်ရန်ကုန်မှာဦးဇင်းရွာနာလေးရဲ့နှစ်ရွာပဲချားမိသားစုတစုကရန်ကုန်ချီချတယ်ဆိုတော့ဦးဇင်းပလင်တဲ့တော့တချင်းလေးဆိုပြီးတယ်ရွှေမင်းဦးဆိုတယ်ဆိုတော့သူတို့မိသားစုရန်ကုန်မှာချီချကြဒီတော့အဲ့ဒီချီချနေကြတော့သူတို့ကလည်းလေးတဲ့ကိုယ်နေကဘုံကြီးဆိုတော့ကျောင်းဝင်ကြထွက်ကြလာကြသွားကြဟောသူ့ကိုကြီးရဲ့43နှစ်ကျမှအိမ်တော်ပြုတယ်ရန်ကုန်သူမယူသူ့ရွာသူတွေပြန်ယူတယ်သူ့ရွာသူတွေရဲ့ဂျာဝိုင်းဒါလေဂျာဝိုင်းပါဗျာအဲ့ဒါဒုက္ခတဲ့လာကသူကဘုံစက်တယ်ည7 နာရီလို့ဘုန်းကြီးဟေးဟာ7 နာရီဘာလို့ဆက်ပြောစရာရှိလို့ထီပေါက်တာလားမဟုတ်ဘူးလေမိမမွေးတာကျန်ပါမိမမွေးတော့ည7 နာရီပြောတာမပြောသေးတဲ့စကားည7 နာရီပြောတော့ဒီဘုန်းကြီးရဲ့မမေးသေးတဲ့စကားပြန်ပေးတာဘာလေးတော့ပါအဲ့ဒါပြန်ပြောတယ်ဘုန်းကြီးယောက်ျားဒီနေ့တနေ့ကလေးမနေ့ကစတိရီတွေဘိုင်းလာဆရာမတွေပြောတာကျုံမိမမမွေးပါသေးနဲ့သေဦးစီမီးလိုမွေးပေါ့ဒီနေ့မှမွေးတာအဆင်ပြေတယ်တနေ့ကလေးသားကြီးအောင်တက်ပြီးဒီလိုမျက်နှာနဲ့ချွတ်စော့အဲ့တော့ဘုန်းကြီးကလေးမွေးလို့ဝမ်းတော့တာဒါပေမဲ့တတိတော့ဘောလို့ဖြစ်တယ်မွေးပြီးတာတခါးလောက်ရှိမွေးပြီးကြတယ်ဥဝဲပေါ်တာမိုးသားပါပေါ်တာခုရီကိုမရဘူးဘာလို့อ่ะဘုန်းကြီးပရိယုတ်လေးဟောတယ်စီပူလာတယ်ဒီလေးဝင်ကြမောင်ဟိုတော့ထိုင်ဘုံဘုံတာလီနာလူလို့ဖုံးအပ်မယ်ရွတ်တော့တပတ်ကကြိုင်မှလို့ရွတ်လိုက်ရလားသမန္တာသက္ကဝတိတုအတ္တရာကေသံတုဒေဝတာခါတိုင်းအိမ်ဒီမှာပြေးရွရင်နဲ့သေးတယ်မျိုးလုံးကပွင့်ချင်ရှိရကတော့ဝဲဘလောက်ပါလဲပေါ့အခုလည်းကြရင်မောင်ပွင့်ကြည့်လို့ဘာပါယူနေရတာပင်ကြီး73ကုန်ပြီဖေးသားကလေးကငုံမတိတ်သေးရွတ်ကြပြီးတော့ဘောရက်တယ်တော့ဝိငုံမတိတ်သေးရွတ်လေဟုတ်ကဲ့ရွတ်ကြပြီးတော့ဒါရီရောသိညိုရောအကုန်ရွတ်ဖေးသားနိုင်ဝဲလောက်နေတာတက်ဆန်ကလေးအိတ်ပါဘုန်းကြီးငိုတိတ်ပြီးအိတ်တော့ဟုတ်ကဲ့လူများကလေးတွေကြသူခိုင်းတာတွေတော့ပြီးတော့မှအဲ့တော့ဆိုလေးတော့ပြန်ကောင်းမှုချုပ်အိတ်သွား3 နာရီလောက်ကျတော့ဘုံဆက်ပြန်ဘုန်းကြီးဟာလောက်လုံးပြန်မင်းကအခုမှအိတ်ခါစီဘာတော့မှကိုဘုန်းကြီးပရိကိုကအစွမ်းထက်လို့ကလေးကိုတည်းအောင်ပေးတာတစီဝင်ဘူးတာမှဟုတ်ဘူးဗျာဘုန်းကြီးကကိုမှဆရာမကြီးကပြောလို့သိမိမလုံးမထွက်တာလို့ထွက်အောင်မလုပ်ရမှာဘူးဆန္ဒဥစဉ်အိတ်ချင်းမှုလို့ပြောတယ်ဟင်းကားကြီးတော့ရတယ်ပြောတာပဲကွာလို့ပြောတာဟုတ်လားဒီတဲ့အဲ့တို့ဒီတော့အလုံးစုံစနစ်ကမှာပေါင်းလို့ပါနေဦးချင်း3 နာရီကျိုးအိတ်သွားပြီးတော့4 နာရီကျတော့ဘုံဆက်ပြန်အဲ့ဒါကျသူမဟုတ်တော့ကျွဲစင်ကနာကလေးမလေးပြန်ဘုံမိုးစသမီးဘာလို့မို့လားဒီမလေးဘာလို့မို့လားအမေသေးကြီးဟောရဆိုတော့မိုးရလူရေးယူပြီးကဒီကိုသေးတယ်လေဘုံမမိတယ်နော်ဒီလိုမောင်နှမ2 ယောက်နဲ့ဘုံမှဆိုမောင်နှမ3 ယောက်လို့မိမိကပြောခဲ့တာဖတ်ပြီးတာအေးဒီမလေးဖတ်ပြီးတာပေါ့ထုံးရင်မိမိကလူကြီးစက်တဲ့ဘုရားလူသွားတယ်ကိုပြုံးလေးတည်သွားတာဘုံရဲ့ပြုံးတည်တဲ့မိမိကဒီဖုံးကိုတည်ကန်ပြီးမှားသွားတာလေဒီလေမှားသွားတာဆိုတော့တည်တဲ့လူကဒီကိုဝမ်းပါဟုတ်ပြီငါလည်းသားချင်းသူဆွဲတာမှားသွားတယ်ဆိုမှအိမ်ဝင်
သုံးဝင်ရှိတယ်ငါတဝင်းပြီးသွားဖို့ရစိတ်ငကကြီးသူ့ခိုင်းသွားဖို့ရအေး9 နာရီဆိုရင်အိမ်ရောက်လာပြီပဲဆုံးချက်တာဒီမှာလေးတက်ပြောက်ဆုံးဖို့ဒီတဲ့4 နာရီဆိုအိတ်တာအိတ်နေရဟုတ်ပြီစိတ်ငကနော်အိမ်ဝင်လာရောင်တုတ်ရဘုန်းကြီးလောဘနန္ဒမေဒီကလောဘပင်လေဝအဲ့ဒါလေးတွေယူသေးရဲ့စိတ်ကူးလေးနဲ့အိမ်မပြောင်း9 နာရီလိုကြာကားဆရာကအိမ်သွားတော့အိမ်နဲ့ဝင်တာနဲ့သမီးရဲ့ခြေလုံးဖက်မိုးလာကိုမမေ့ကြည့်တယ်မမေ့ပြုံးပြုံးလေးသေးတယ်မမေ့ပြုံးလေးသေးတယ်အမေကသူ့ရည်စက်လည်းနဲ့ပါလူတာဘုံဘုံကြီးလေးကြားရင်တော့မျိုးတောင်ပြုံးမြောက်ပြောညီမလေးကျန်တာတွေငါမပြောနဲ့အမေအသက်ထုတ်တာတွေငါမှားသွားတာပြောအသက်ထုတ်တာဒီမေကမှားသွားတာအမေနာနေကြပမောကကျုပ်ဆရာတော်ကြီးဟောတာလေစီဒီခွေတော်ကြီးကိုငါကားကျေတဲ့ဝက်လူလိုက်သိအေးတာပေါ့သိတဲ့ပြောမိတယ်ကျင်းကျင်းပန်းပန်းခွေတော့မှသူခိုင်းတာအလုံးရှုပ်တော့ဘေးတဲ့တနာတညာလုံးမှာတနာကြီးလေးရတာဘေးတဲ့လူတွေနဲ့ရင်းနှီးလို့မဟုတ်လားမှန်ပါဗျာရှင်မကတော့အဲ့ဒီကိုတွေးမှာစိုးလို့တဲ့တဘာနဲ့နေတာလေဟုတ်လားအဲ့တော့ဒီနေ့တော့ရှင်မကတော့နိရောဓသမဘာကထသပိတ်ပိုင်ဆုံးကံကြွမကြွခင်သူကကြွေးကြော်တယ်ဒေဝကတနန္သိကံဂရိတတိဒီကနေ့အစည်းအဆုံးပုဂ္ဂိုလ်ရဲ့အလှကိုငါလူခံမယ်စင်းရဲသားရဲ့လူကိုလူခံမယ်ဟုတ်လားအစည်းအသားရဲ့လူကိုလူခံမယ်လို့အဲ့ဒီလိုကြမ်းနေတယ်ဘေးတဲ့စင်းရဲသားရဲ့လူကိုငါလူခံမယ်လို့ပြောတယ်ဒေဝစကုနဲ့ကြည့်လိုက်တယ်ဘယ်တော့မြင်တော့လို့ဆိုရာဇဂိုပြုတ်ရဲ့ပြင်ကလေတော်ပြင်လေကင်းရိုးပေါ်မှာဘုံတော်လေးသုံးပေါ်မှာဥကလေးတင်းစဘာပြင်ကစဘာတွေချွေပြီးတော့အောက်ကမီးထိုးပြီးရောင်းမနဲ့မှုရပါရောင်းမနဲ့မှုဒီတော့ရောင်းမနဲ့မှုကြီးတော့ပေါက်ပေါက်ဖောက်တယ်တဲ့ဗျာပြောမှန်ပါဗျာပြန်ပြောမှန်ပါဗျာဒီလေသူ့နာမည်ကဒီပေါင်းပါဠိလိုပြောရင်လာစာမြန်မာလိုပြောရင်ပါတော့ဒီပေါင်းဘာဖောက်ဒီလေအဲ့ဒါဒီမြင်လိုက်တော့ရှင်မတော်ကအေးစင်းရဲတဲ့ကလေးမစီအလူကံကြွမယ်ဆိုကြွသွားတော့ဘယ်တော့ပြင်ကြွလာတဲ့အဲ့ဒီရှင်မတော်ကမြင်လိုက်တယ်ဒီဘောကလမ်းလျှောက်တဲ့ဒေတတာဗန္ဒီဗန္ဒီရှင်မြတ်ကြီးဘေယဒိဋ္ဌတခဏကလေးရပ်ပါဦးဘေယရှင်ဘေယခဏလေးရပ်ပါဘေယတဲ့ရက်နေတော့မိဘောကဥဝိနည်းကပေါက်ပေါက်နေလက်တစ်ဖက်နဲ့ဆိုးပြီးတော့ဘေးတဲ့ရှင်မကတ္တဗရဲ့တပိတ်သေးကိုလောင်းထဲတာနော်တန်ဖိုးကြီးရလားမကြီးဘူးနော်ပစ္စည်းတန်ဖိုးကြီးရလားမကြီးပါဘူးဗျာကဲသူဝဲတကူမှာပြေးလိုက်ရေစိတ်ချပြီးရွှေပုံးဝင်ပုံမကျေဘူးလားပတ်စံနဲ့ပေါက်ပေါက်တွေကျဲတော့လူတွေကပတ်စံခောက်တာလားပေါက်ပေါက်ခောက်ပတ်စံကောက်ပြီးတော့မညာမတာပေါက်ပေါက်တဲ့ခြေနဲ့နင်းသွားလူဝဲတကူခြေနဲ့နင်းတဲ့ပေါက်ပေါက်ကိုမိပေါက်ကလူတာဟုတ်လားအဲ့တော့မိပေါက်ကလူလဲလူပြီးတော့မှပြေးလိုက်ဆူတောင်းပုံလေးကြည့်လူတဲ့ပစ္စည်းနေပြီပဲဆူတောင်းပုံလေးကြည့်နော်ဣမိနာပုံညကံမိနာသရုသစ္စာဓမ္မဇာနိတာဣမိနာပုံညကံမိနာတတိတော်မှာမိပေါက်ကဟောဒီပေါက်ပေါက်တည်တူရတဲ့အတွက်ကြောင့်ဒုံမေဤရှင်ဘုရားတို့သည်ဇာနိတဗန္တိတော်မူသောသရုသစ္စာဓမ္မသစ္စာ၄ပါးအမှန်တရားကိုဇာနိတာအရှင်ဘုရားတို့သိတယ်လို့တတိတော်မှာတဲ့သိပါရစေလားအရှင်မြတ်ကြီးဘုရားအရှင်မြတ်တို့သိရတဲ့သစ္စာ၄ပါးမှန်တရားကိုတတိတော်မှာလည်းသိပါရစေဘုရားလို့သိလိုက်ဆုတောင်းတာသစ္စာသိဖို့ဆုတောင်းတာပြောသစ္စာသိဖို့ဆုတောင်းပါပြောအောင်သစ္စာသိဖို့ဆုတောင်းပါဗျာကဲဒီလေသစ္စာဆိုတာအမှန်ဒီအမှားသိလို့တန်တရားလဲတာမဟုတ်လားမှန်ပါဗျာအမှန်သိရစီဆိုတော့တန်တရားလဲသေးလားလဲပါဘူးဒုက္ခသိပြီးတော့လှူတာမဟုတ်လားမှန်ပါဗျာကဲရှင်မကတော်ပြန်ကြတော့မိပေါက်ကဦးလေးကောင်းမို့ဟေးမထင်မှပဲနဲ့ရွေချင်းမရှိပဲနဲ့ဒီနေ့လျှက်တပြည့်ကုသိုလ်ငါရတာဒီလျှက်တပြည့်ကုသိုလ်ကိုဒီ
ဒီတရားတွေကုသိုလ်ကိုငါရွာရောက်လို့ရှိရင်ငါဝင်းကြီးကြီးတစ်ခုလုံးကိုငါတိုက်တွန်းမယ်လူဖြစ်အောင်လည်းတိုက်တွန်းမယ်နိဗ္ဗာန်ဆိုလုပ်မယ်ပေါ့နော်အဲ့ဒါတို့လို့တိုက်တွန်းမယ်ဆိုရင်တော့မှဒီတိုင်းအဲ့ဒီလိုပြုံးရွှင်စွာဖြင့်ကုသိုလ်ပီတိအဟုတ်နဲ့ပြန်သွားတဲ့အချိန်ရွာမြောက်ခင်လူစည်းဦးမှာပဲအိတ်ခင်မှလေးမွေကြိုက်သေးလားပြောပါလားမွေကြိုက်ပါဘူးဒီလိုမွေကြိုက်တဲ့တေရောချက်ချင်းပဲဒီကလောင်းကောင်တော့မဖြောက်ပြရသေးကာဝရိသာတတ်ကြီးမှာယူဇနာ30ကျေဝန်းတဲ့ဗိမာန်ထဲမှာဒီလိုနတ်သမီးဖြစ်တယ်ဘာဖြစ်ကဲဒီလိုနတ်စည်းစိမ်ရတာဘာကြောင့်လဲပေါက်ပေါက်လို့ပြောလူကနေသလားများသလားသူတတ်တော့မမြတ်ဘူးလားမြတ်ပါဗျာဒီလိုရွေလေးရှိနေတူတာတရက်တည်းကုသိုလ်လားတရက်တည်းကုသိုလ်ပါဗျာဟောဒီတည်းကုသိုလ်နတ်ဖို့ရှိလိုက်တာဟုတ်လားမှန်ပါဗျာနောက်တော့ကဒီလိုပြောပြန်ရွေချင်းဒီလိုနောက်တော့ကဘာပြောပြန်လို့ဆိုတော့လေနောက်တစ်မျိုးပြောပြန်သူ့ကိုယ်သူစဉ်းစားကြည့်လိုက်တော့ဒီလိုနတ်သမီးဖြစ်တာနတ်စည်းတွေရတယ်မဟုတ်ဘူးတဲ့အချမ်းရံက1000တဲ့ပြောဒါဆိုရင်နတ်စည်းစိမ်ရတာကပေါက်ပေါက်သူတို့အချမ်းရတာဘာကြောင့်လဲဆိုရင်သူတစ်ပါးကိုတိုက်တွန်းလို့တိုက်တွန်းမဲ့စိတ်နဲ့ပြန်တာမဟုတ်လားဆိုတော့ကိုကသာလူများမှုမလူစည်းခဲ့ပါစည်းစိမ်သာမြပြယံကပါရှံသူတုမှာကိုကမလူများမှုပြီးလူစည်းခဲ့ပါပြယံသာမြစည်းစိမ်ကပါရှံသူတုမှာကိုလည်းမလူလူများမှုမလူစည်းခဲ့ပါစည်းစိမ်ချွေရန်ဤနတံဧကံရှာမိသူတုမှာကိုကလည်းလူများမှုဤလူစည်းခဲ့ပါစည်းစိမ်ချွေရန်ဤနတံဧကံဘောမိသူတုမှာဒီလိုကိုယ်တိုင်လည်းလူမယ်သူတစ်ပါးလည်းတိုက်တွန်းရင်စည်းစိမ်ကောခြံရံကောမရဘူးလားကိုကလူပြီးသူတစ်ပါးမတိုက်တွန်းရင်စည်းစိမ်မရမယ်ခြံမရသူများတော့လူခိုင်းတယ်ကိုကမလူဘူးဆိုရင်ခြံရံမရမယ်ငတ်တယ်နော်ကိုယ်လည်းသူတစ်ပါးလည်းတိုက်တွန်းတယ်ဆိုရင်တော့တတိလည်းဖြစ်ခြံရံတိုင်းဝိုင်းလည်းပို့ဖို့ဗျာမကောင်းဘူးလားမှန်ပါဗျာအဲ့တော့ဒီလိုနတ်စည်းစိမ်ခြံရံနေရလိုက်တဲ့နတ်တွေသူ့ဘဝလေးစဉ်းစားတယ်ဟဲ့ဘာလို့စည်းစိမ်ရပေါက်ပေါက်လို့မဝင်မရဲတဲ့သူ့ဘဝလေးပြန်စဉ်းစားကြည့်တယ်လူဘဝတော့ငါဘယ်နှကြိမ်များလူဝဲလို့တွေးလိုက်တော့လေးလေးရှားရှားပါပါတစ်ကြိမ်နဲ့ပဲလူတယ်ဘယ်နှကြိမ်ဟာလူလားအိုးတစ်ကြိမ်နဲ့လူတာတော့ကြီးကျယ်တယ်ဆိုရင်ချိန်ပန်းများစွာများလူလိုက်ရင်ဘယ်လောက်များကြိုးကြီးလိုက်မလဲသိတယ်နတ်သမီးလေးကလေးလေးနတ်ပြည်မှာလူဖို့အတွက်နတ်တုတ်တာတဘွေးတစ်ကြီးနဲ့နတ်ပြည်မှာလိုက်ပြီးတော့လူကပုဂ္ဂိုလ်လိုက်ရှာတယ်တဲ့မတွေ့ဘူးလေတွေ့လားတွေ့ပါဘူးဗျာဒီလိုသရာရဲ့ပစ္စည်းရဲ့လူကပုဂ္ဂိုလ်ရဲ့သုံးမျိုးစုံမှသူပြစ်တာနော်မှန်ပါဗျာအဲ့တော့မတွေ့လဲမတွေ့ပါသေးတယ်လူပြည်တန်းကြည့်တော့သူစရာနေရာတွေ့သွားတယ်နတ်တုတ်တာကြီးပြစ်ချပစ္စည်းမလိုတဲ့လူပြောပစ္စည်းမကုန်တဲ့လူပေါ့ဘာသွားတယ်ဆိုရှင်မကတ္တဝရဲ့ကိုယ်နဘေးမှာပိုက်တည်ကြွေကြဘလဘွားဖြစ်အဲ့တော့ရှင်မကတ္တဝတော်သွန်းတဲ့ဒီဟိုမှာရေခမ်းဒီလေရေစီလဲမယ်ရေဖြစ်မယ်ပြောရေစီလဲမယ်ရေဖြစ်ပါဗျာပြောရေစီလဲမယ်ရေဖြစ်ပါဗျာရေစီလဲမယ်ရေဖြစ်ဒီလေရေစီလဲမယ်ရေဖြစ်မယ်လို့ပြောတယ်သူ့ကိုယ်သူတွေးပြီးတော့မှရေစီလဲမယ်ရေဖြစ်မယ်လို့ပြောတယ်အဲ့ဒါလူကြီးစင်းတာမတဲ့ဇောကြီးရေစီလဲရေဖြစ်နတ်ပြည်ပြန်သွားရှင်မကတ္တဝလူကြီးမထားဘူးနော်သူကိုယ်တိုင်တပြည့်စည်းသေးတယ်သူကိုယ်တိုင်ရည်ဖြစ်အခုပရိသတ်မနေ့စိုးကြီးထားကြည့်လိုက်တော့တပြည့်စည်းလေးစရာအမိုက်ရှိသေးလားမရှိပါဘူးဘယ်လိုလဲသွားရည်ပြည့်မနေဘူးလားလူရှိသွားပဂတိမြင်တော့လည်းကြည့်တော့ပဂတိပဲမြင်တယ်ဩနွားကြောင်းသားတပြည့်စည်းလေးတွေတောက်ယူရည်ပြည့်တယ်ထင်တယ်ပေါ့နောက်ဆုံးတော့ပြေးလိုက်ဘာလို့တော့ဆိုတော့နောက်ဆုံးကြတော့အဲ့ဒီမှာရှင်မကတ္တဗနောက်ဆုံးကြတော့ဘယ်လိုတင်လို့ပြေးတယ်နေလိုက်မိုက်ပြောင်းနေတာပြီးတော့ဒါတော့မဖြစ်နိုင်
နေ့စဉ်ကုသိုလ်ရှင်ရှိရတဲ့ငါကြည့်မယ်ဆိုမနေ့ဆုံးထကြည့်ဘယ်လိုလဲကံဒီရကောအေဇတံမေစတိဟေငါရဲ့ကိုယ်နဘေးမှာတည်းစီးလေနေတာဘယ်သူလဲလာဇာဒီဝတိရဥပဒါယီကရှင်ဘုရားလာဇာနတ်သမီးပါဗျာရှင်ဘုရားရဲ့အလုံးကျွေးမှလေးပါဗျာနတ်သမီးနေဆိုကငါလုံကျွေးဘာလို့ပြောတာတော့နတ်မပြောနဲ့လူမပြောနဲ့ရဟန္တာငါတော့ငါမထားဘူးငါကိုယ်တိုင်တည်းစီးပဲငါကိုယ်တိုင်ကြည့်ပြတယ်ဘာလို့ငါအဲ့လိုပြောတာတော့ဆိုတော့ရှင်ဘုရားတပည့်တော်တစိမ့်မဟုတ်ဘူးတဲ့ပြီးတော့လူဘဝတော်ရှင်ဘုရားလေတော်ပြင်ကြွလာတော့ပေါက်ပေါက်လို့တဲ့မီးပေါက်ပြအရှင်ဘုရားလူပြီးမွေကြိုက်ပြီးနတ်ပြည်ရောက်တာ။အိုးဒီချိန်နဲ့တွေ့တော့ဘလောက်ကျိုးကြီးတယ်ဒီကံများစွာတူလိုက်ရင်ဘလောက်ကျိုးကြီးမလဲလို့သိလိုက်တဲ့ပြီးတော့ကနေစဉ်ကုသိုလ်လာလုပ်တာဆိုတော့ဒီရှင်မဂ္ဂလမကဟဲ့နတ်ပြည်ခုပြန်တော့တဲ့မပြန်ဘူး။ဟဲ့ပြန်တော့ရှင်မြတ်ကုသိုလ်ဘုန်းကြီးတွေမတမ်းမြင်တဲ့တွေ့တော်ပြန်တော့မပြန်ဘူးပြန်။သုံးကြိမ်သုံးခါပြန်ခိုင်းတာပြန်ခိုင်းလို့မရတော့သေးတယ်ရှင်မဂ္ဂလမဒီနတ်ပြည်ပြောမရဘူးဆိုလက်လျှောက်ပြီးလိုက်လက်ဖြစ်တယ်ရှင်မဂ္ဂလရဲ့တပည့်တူတဲ့သာမိုးကြိုးချက်တရားပြစ်သူပဲတဲ့အဲ့တော့မှသတ္တမီလေးသေးသေးလမ်းရှမ်းပြီးတော့ပြန်သွားတယ်ပြန်တော့သေးသေးလက်ဒီရောက်ရင်ကောင်းကင်မှာငိုတာဗျပြောကောင်းကင်မှာငိုတာဗျာဘာလို့ငိုတာရှင်မဂ္ဂလနင်းထုတ်အဲ့ငိုတာဘုရားကြားဟောဘယ်သူမိုးနေသတ္တမီလေးကိုဘာကြောင့်ငါသားတော်ကြီးရဲ့နင်းထုတ်နေတော့သူကနေဒုက္ခသူအပြစ်ရှိသလားကြည့်တော့အပြစ်မရှိရှိလားရှိပါဗျာအဲ့ဒီမှာဘုရားကပြိတဲ့ရောင်ကြီးတော်တွေတွတ်လိုက်တယ်နတ်သမီးလေးစီရောလှိုင်ပူလေးသားတော်ကြီးစီတောင်းမျိုးခွဲပြဘုံညတိကနဘာနာဘုံညကရဏမေဝသမီးမငိုနဲ့သမီးမာလည်းပဲအပြစ်မရှိဘူးဟောလို့ဆိုတော့ကုသိုလ်ပြုခြင်းတဲ့ပုဂ္ဂိုလ်ကုသိုလ်ပြုမဲ့နေရာကိုနေတာကကုသိုလ်ရှင်ရဲ့တာဝန်မဟုတ်လားကဲရှင်ဒီနတ်သမီးလေးကရှင်မဂ္ဂလမသာနေတာသေးသေးကတ်နေတာရှင်းလို့ကြိုက်လို့ဟုတ်လားဟုတ်ပါဘူးဗျာအပြည့်ရှိသလားရှိပါဘူးရှင်မဂ္ဂလမကိုလည်းဘုရားပြောတယ်မာမဗုဒ္ဓသံဃတဝတ္တသံဝရဏကရဏမိဝငါသားတော်ကြီးမှလည်းပဲပြည့်မရှိငါသားတော်ကြီးဘက်ကလည်းဉာဏ်ဤစောင့်စည်းရမယ့်တာဝန်ကိုထိန်းလိုက်ခြင်းပဲရှင်မဂ္ဂလမသတ္တမိကျော်လာသဘောကျစရာကိလေသာရှိလားဒါပေမဲ့ပုရုဇဉ်ပါဇက်မဟုတ်လဲပြောဟုတ်လဲပြောပါဗျာဥသောဥစဉ်ကိုဒီလိုက်ရှင်တပါဖုံးဆက်တကယ်ဒီလိုက်ရှင်တပါဖုံးကြည့်တယ်ဝင်လားအေးဟုတ်လို့လားဟုတ်ပါလေဟုတ်လို့လားလို့ဟုတ်ပါလေဗျာဘုံရေဘုံတန်ကြောင်းမှာခုရင်နဲ့အေးပါဒီလိုက်ရှင်ဟုတ်လို့အခုပဲတနေ့ရောက်လာတယ်ဘုံကျဲတယ်လူထွက်ပြီဟာဘယ်လိုထွက်လဲကောင်းမချိုးရိုးလေးတရားနဲ့ထွက်ပြီလားအဲ့ကောင်းမချိုးလေးကဘယ်လိုလုပ်ဆိုတော့အဲ့ဒါတော့မသိဘူးဒါဆိုနင်းပြောတဲ့ပုဂ္ဂိုလ်ပြောလိုက်မွေးကိုနဲ့ထွက်ပြီလို့ပြောလိုက်ကိုယ်လည်းဘာရအားကြမကပြန်ပြောပြီးတော့ဘိသိပုရုဇဉ်ရန်တပါပြင်မှာပါဖြစ်ရန်တာပြင်မှာတဲ့ပုဂ္ဂိုလ်အပယ်သွားမယ်မို့လားမှန်ပါဗျာဒါကြောင့်ဘိသိသားတော်ကြီးကတင်ထုတ်တာသားတော်ကြီးရဲ့ပြည့်မရှိသမီးလည်းအပြည့်မရှိဘူးလို့ပြောလိုက်တဲ့အချိန်မှာဘုရားဂါထာလေးတစ်ပုဒ်တရားရဖို့ပဲပေါက်ပေါက်တဲ့သမီးလေးတွေဂါထာလေးတစ်ပုဒ်ပေါ်ဘုံရှင်စေပုရိသောကရိယနံဘုဒ္ဓတံမိသံတံကရိယာထသူဘောဘုံညတဩစီယောဘုံညတကုသိုလ်ကောင်းမှုတရားစုစုရောက်စီယောသင်တို့ရဲ့သံတံမှာဘုရားချမ်းသာလူလာကြတဲ့မြို့သားပြောသမီးတို့ဘုံညာကုသိုလ်ကောင်းမှုတရားစုစုကရိယာပြုကိုပြုရမယ်ကုသိုလ်ဆိုရင်ဘာလို့ရမလဲပြုရမယ်ပြောဘာလို့ရပြုပါပါဗျာဘာဖြစ်လို့ဆိုလူတွေကမေးရင်ဘာလို့ရင်လဲမေးချမ်းသာပါလားချမ်းသာလိုချင်ကုသိုလ်ပြုဖို့ပြောပါအဲ့ဒီချမ်းသာလူတွေလိုချင်တဲ့ချမ်းသာကကုသိုလ်ရှိမှမရှိကုသိုလ်နောက်မှပဲရှိဘောပါဓမ္မိသန္တံကရိယာထကုသိုလ်ပြုခြင်းနဲ့သန္တာရှိလာပြီဆိုရင်ချက်ချင်းပြုရမယ်။ဟောဆိုတော့သိခြင်းတရားအချိန်ရွေးလား။ပြုပါဗျာ။မျက်စိတမင်တည်းတဲ့ပြင်မှာမသိနိုင်ဘူးလား။သိနိုင်ပါဗျာ။ပြုဟုတ်လား။အဲ့ဒါဓမ္မိသန္တံကရိယာထကုသိုလ်ပြုခြင်းနဲ့သန္တာရှိလာပြီဆိုရင်ချက်ကတကပြုနောက်တက
Kriya Muna Puna, Taka Piwa, Sanajin, Chetin Piwa. Turugo Punya Lao, the Buddha Nera Yara, Ziga, the Zemi of Mane, Yeo, the Sentinjaro, Madiula, Egudu, Nene, Tude Gina, the Guduga, Sudana, the Gudu Dudega, Dugo, Duna Neva, Donando Chamba, Bili Medu Bagawa, Payashin, Guromyandi, Abadi, Kanza, Madui Majaro, Mogeva, with the Viaga era lì, Hole, Nazo Bede, Moody, that we motive, don't have, Shitwari, Pabito. Here the things you think as a believer, Gama Bebula. In the Mili, Boanaguchi, so the one Dunia, big on it to Madola. Padama, Miraga, Bashido, Malu, yo. Yeah, Babio, Bashivi, Medlet to Miaula. Get the Resi and Balova. Yezi Leva, Palodwa, Magamula. Nara did a Julian on Nene Shido Valero, Nene do Dredo. They lay deep of Moaga, Lerodian, Yaidura, Nene, Alidura. Kele Nebi Miaula, and Luzura Nera Yara Diga, Luda Boga Dika. Shido Moshibo Modi, India, Guduga, on Nebi, Loda, Pipula. Eh, that's in Leda, Hoja, oh. Alo Generama, Johnny South of the one below. The other chest, Sue Bound to Jay, the Mazabutina, when other Sue Bound to Jay, there's a dear well done. Piva Yago, Piremo, Sue Bound below, Boundary to Jada, the end of Yemola. Lutapoga, Dikasura, Nija Golia, Nadamigo, Aja, Mipago, Ajalu, Mimiruya, Ludana, Kambu, Suzu, Bonsu, Sibu Biro de Kudu, Shin, Ona de Kenya, Nevango, Yaja, Yoja, Zigongo, Yelupatana, Ansu, Akaga, Pulaja, Goya, the D. Diana Raja, Yala, Windy. Sitting from you the Goli and we. Jimmy, Jinya, Nazi. Yama Jam Sudam Yadawi. Chamba Jam Sudam Yadawi. Lam Shah Jam Sudam Yadawi. Every day, the 9 minutes, putting on the love of Jenna.